ဒီနေ့ကျွန်တော်မျှဝေတော်မယ့်အကြောင်းအရာလေးတွေကတော့ခုမှတပုံစရိုက်တဲ့သူတွေများအတွက်မိမိရိုက်မဲ့စัจချက်ကိုဘလို့မင်းတော့အောင်လုပ်ရမလဲဆိုတဲ့ပတ်သက်တဲ့သင်ခန်းစာလေးတစ်ခုပါခုမှတပုံစရိုက်တဲ့သူတွေအများစုမှာမိမိရိုက်ချင်တဲ့စัจချက်ဘယ်နေရာကနေဘလို့ဖရေမီယူပြီးတော့ရရမလဲဆိုတဲ့နဲ့ပတ်သက်ပြီးတွေ့ဝေးပြီးတော့ပါစစ်ပြက်စရာဖြစ်ကောင်းဖြစ်နေပါလိမ့်မယ်ဒါကတော့တမုံစားရတဲ့လူတွေဘဒုံမစိုးဖြစ်တမ်းရတဲ့အချိန်တစ်ခုပါကျွန်တော်လည်းပဲတမုံစားရတော့ကမိမိရိုက်ချင်တဲ့စัจချက်ကိုဘယ်လိုရှုတော့ကနေရရင်ကောင်းမလဲဆိုတဲ့နဲ့ပတ်သက်ပြီးတော့အင်မတန်ကိုမှပုံနောက်ချုပ်ပြီးတော့စစ်ပြက်ခဲ့ပါတယ်အဲ့ဒါကြောင့်မို့လို့အဲ့ဒါတွေကစစ်ပြက်စရာမလိုပါဘူးအရေးကြီးတာကကျွန်တော်တို့မိမိရိုက်မဲ့ subject ကိုမြင်တတ်ကြည်တတ်လာအောင်လေ့ကျင့်ခန်းများများလုပ်ဖို့ပဲလိုပါတယ်အဲ့တော့ဘယ်လိုပုံစံနဲ့လေ့ကျင့်ခန်းလုပ်ရမလဲဆိုလို့ရှိရင်တော့နံပါတ်၁ကျွန်တော်တို့တည်ထားရမှာကတပ်ပုံဆိုတာကျွန်တော်မြင်ကုန်ကြဲကြီးထက်ကတခုကနေပြီးတော့မိမိစိတ်ဝင်စားတဲ့အပိုင်းလေးတစ်ပိုင်းကိုပဲကျွန်တော်တို့ကဖြည့်ယူပြီးတော့တော့ဘူးရိုက်ကြတာပါအဲ့တော့အဲ့ဒီမြင်ကုန်ကြဲထက်ကပဲအစိတ်ပိုင်းလေးကိုမိမိကစိတ်ဝင်စားတယ်အဲ့တော့မိမိစိတ်ဝင်စားတဲ့အရာကိုဘယ်ရှုတော့ကနေရိုက်ရင်ကောင်းမလဲဘလို့lighting မျိုးနဲ့ရိုက်ရင်ကောင်းမလဲ lighting နေထားကဘလို့ရှိတယ်စသဖြင့်အဲ့ဒါလေးတွေကိုကျွန်တော်တို့ခေါင်းထဲမှာရင်ထက်ထားဖို့လိုပါတယ်ပြီးလို့ရှိရင်မိမိရိုက်မဲ့ subject ရဲ့အစိတ်ပိုင်းလေးတစ်ခုကို framing ကျွန်တော်တို့အရင်ယူတတ်ဖို့အရင်အရေးကြီးပါတယ်အဲ့တော့ framing ယူတဲ့နေရာမှာတကယ်လို့မိမိရဲ့ကင်မရာက zoom lens ဆိုလို့ရှိရင်အဲ့ဒီ lens ကိုပြီးတယ်လီပဲပြောင်းကြည့်လိုက် white ပြောင်းကြည့်လိုက်အဲ့လိုပြောင်းကြည့်ပြီးတော့မှ framing ကိုအရင်ယူကြည့်ပါအဲ့လို framing ယူကြည့်ပြီးတော့ဒီနေရာလေးကတော့အခုအနေထားလေးကတော့မိမိအတွက်တော်တော်လေးစိတ်ဝင်စားစရာကောင်းတယ်ဆိုတဲ့အချိန်ကြမှာ shutter ကိုနှင်ကြည့်ပါပြီးလို့ရှိရင်မိမိရိုက်ထွက်လာတဲ့ပုံလေးကိုလေ့လာကြည့်ပါမိမိခံစားမိတဲ့အတိုင်းဟုတ်နေသလားမိမိတင်ပြချင်တဲ့အတိုင်းဟုတ်နေသလားစသဖြင့်အဲ့ဒီလိုပုံစံမျိုးနဲ့အထက်ထအခက်ကလင်းချင်ကလွတ်သွားမယ်ဆိုလို့ရှိရင်အကျဉ်းသားရလာပြီးတော့ဓာတ်ပုံရဲတဲ့နေရာမှာအများကြီးအထောက်အကူပြုလာမှာပါတကယ်လို့ကင်မရာလက်ထက်မှာမရှိဘူးဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီလက်လေးနဲ့ဒီ framing ကိုလုပ်ကြည့်ပါဥပမာဒါကျွန်တော်ဒီ framing ကိုမျက်လုံးနဲ့ကတ်လိုက်လို့ရှိရင်ဒါအင်မတန်မှမြင်ကွင်းကျတဲ့ framing တစ်ခုကိုရထားပါတယ်သူတို့လေးခွာလိုက်မယ်ဆိုလို့ရှိရင်ခွာရင်ခွာတော့တယ်လီပဲပုံစံပြောင်းသွားပြီးတော့မြင်ကွင်းကကျင်းတော့ပါလိမ့်မယ်အဲဘေးတက်ကတစ်ချက်ပြမယ်ဆိုလို့ရှိရင်နော်သူတို့မျက်လုံးနဲ့ကတ်ပြီးကြည့်မယ်ဆိုရင်ဒါမြင်ကွင်းကျပါမျက်လုံးနဲ့ခွာလိုက်မယ်ဆိုရင်ခွာရင်ခွာတော့တယ်လီပဲပုံစံလေးပြောင်းသွားပြီးတော့မှဒါမြင်ကွင်းလေးကကျင်းတော့ပါတယ်အဲ့ဒါလိုပုံစံနဲ့မိမိစိတ်ဝင်စားတဲ့ subject ကိုအရင်လည်းနဲ့ framing လုပ်ပြီးတော့မှကြည့်တဲ့အလေးချိန်လေးတစ်ခုလုပ်ပြီးကြည့်ပါအဲ့ဒါ framing လေးကိုလုပ်ကြည့်လိုက်ခြင်းအဖြစ်မြင်ကွင်းကျေကနေမြင်ကွင်းကျေကနေမြင်ကွင်းကျေအဲ့ဒါပုံစံလေးနဲ့ပြောင်းပြီးတော့လုပ်ကြည့်သွားလိုက်ပြီးတော့ဘယ်စိတ်ပိုင်းမှာမိမိကိုပို့ပြီးတော့စိတ်ဝင်စားစရာကောင်းစေတည်းစသဖြင့်အဲ့လိုပုံစံလေးနဲ့လေ့ကျင့်ကများများလုပ်သွားမယ်ဆိုလို့ရှိရင်မိမိရိုက်တဲ့ subject ကအစ်မတော်မှထူးခြားပါလိမ့်မယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်လေ့ကျင့်ကလေးတစ်ခုကိုဗီဒီယိုလေးနဲ့နမူနာလုပ်ထားပါလေဗီဒီယိုလေးကိုအရင်လေ့လာကြည့်လိုက်ကြရအောင်မောနေပါလေအဲ့တော့ဒီ share လုံးကြီးတွေဒီတိုင်းကြည့်မစင်တော့တိပြီးတော့စိတ်ဝင်စားစရာမရှိဘူးတစ်ဖက်လှည့်ပြီးတော့စိတ်ဝင်စားစရာကောင်းတယ်
ခြံကိုကြည့်တယ်မေးဆိုလို့ရှိရင်တော့ဟိုအဆောက်အဦအောက်ကမောင်နေတဲ့နေရာကိုဘက်ဂရောင်းတွေထားပြီးတော့ရဲကြည့်ချင်ပါလေ။ဆဲလို့တဲ့ဒီနဲ့ကြည့်လိုက်တော့အင်မတန်ကောင်းမှာစိတ်ဝင်စားစရာကောင်းတဲ့အနေအထားလေးဖြစ်လာပါပြီ။ဒါကလည်းဟိုလဘိနေကလာလို့ပုံစံလေးမြင်နေရတာပါနော်။ Logi လေးလိုချင်တာဖြစ်တဲ့အတွက် EV Mendes 2မှာထားပြီးတော့ရိုက်ထားပါတယ်။အဲ့တော့ဒီဆောက်ဦးရဲတဲ့ကြီးကဒီတိုင်းဆိုစိတ်ဝင်စားစရာမရှိဘူး။အဲ့တော့ချဲကြည့်လိုက်မယ့်ရှေ့ကအလုံးတွေကကျွန်တော်တွေ့တော့ပူပြီးတော့စိတ်ဝင်စားစရာကောင်းတယ်။အဲ့လိုတဲ့ဒီနဲ့ကြည့်လိုက်တော့လာကပါဘောကပုံစံလေးလိုပုံစံမီနီရတယ်ဒါရဲ logi 2 stop အန်တာထားပြီးတော့ရဲထားတဲ့ပုံလေးပါ DI မှာရေးစဲလေးတွေကျနေတယ်အဲ့တော့ရေးစဲကျတဲ့နေရာမှာရေးလေးတွေကဝိုင်းဝိုင်းတော့တယ်အဲ့ဒါလေးကို shutter speed မြန်လေးနဲ့ရဲကြည့်ပါမယ်ဘယ်လိုပုံစံထွက်လာမလဲဟိုလကပါပုံကတော့လို့လကပါပုံကပုံစံလေးမျက်နှာပြင်ပုံစံမြင်နေရတော့ပါเนาะဒါလည်း logi လေးနဲ့ရိုက်ထားတာပါအဲ့တော့နေရောင်ကြောက်ပစ္စည်းလိုက်တဲ့ပုံစံလေးမြင်နေရတယ်။ဒါကိုလည်းပဲ shutter speed အမြန်လေးနဲ့ညှိကြည့်ပါမယ်။ဒါလည်း logi under 2 stop မှာထားပြီးတော့ရိုက်ထားတာပါ။အင်မတာမှာစိတ်ဝင်စားစရာကောင်းပါလိမ့်။အဲ့တော့နေတော်တော်လေးတာလာပြီ။အဲပန်းပွင့်လေးကိုတူတူလေးစောင်းပြီးတော့ကောင်းကင်အပြင်ကို background ထားပြီးတော့ရိုက်ကြည့်ပါမယ်။အင်မတာကမှကြည့်လို့ကောင်းတဲ့ပုံလေးတစ်ပုံပါ။ညီနဲ့အပြအင်မတာလိုက်ဖက်ပါလိမ့်။အဲ့တော့ဒီပန်းပွင့်လေးတွေကလည်းစိတ်ဝင်စားစရာလာလေလာလေအဲ့တော့ background နေရာအဖြူကိုထားပြီးတော့ high key လေးရိုက်ကြည့်ချင်ပါလေအဲ့တော့ဒီနေထားလေးဆက်အလျားလိုက်တပုံရိုက်မယ်အင်မတာကမှခြေထုတ်ကောင်းပါလေ high key လိုချင်တဲ့ဖြစ်တဲ့အတွက် plus 1မှာထားပြီးတော့ရိုက်ထားတာပါ download ပုံလေးလည်းထိုနေတကောင်ပဲအင်မတာမှာစိတ်ဝင်စားစရာကောင်းပါလေအနေမှာရှိတဲ့ဒီတိပင်းကိုဒေါင်လိုက်တပုံရိုက်ကြည့်ပါမယ်။ high key နဲ့ရိုက်ချင်တာဖြစ်တဲ့အတွက် plus 1 ev plus 1ထားပြီးတော့ရိုက်ထားပါတယ်။ဒီပန်းပွင့်လေးတွေကလည်း inverter စိတ်ဝင်စားစရာကောင်းတယ်။အပွင့်ပွင့်ကြီးရင်အဲကြီးဆုံးပွင့်ကိုဒီကထားပြီးတော့ရိုက်ထားပါတယ်။ဒါ under one stop လောက်မှာထားပြီးတော့ရိုက်တော့ပို့ပြီးတော့ကြည့်လို့ကောင်းသွားတဲ့အနေထားပါ။အဲ့ဒီပန်းပွင့်လေးမှာတော့ lighting တွေကကွက်ပြီးကျနေတယ်။အဲ့တော့ကွက်ကြီးကျနေတဲ့ဒီပန်းပွင့်လေးကိုအဓိကထားပြီးရိုက်ချင်တယ်။အဲ middle range ကို center weight မှာထားပြီးတော့ကျွန်တော်ရိုက်ပါမယ်။ inverter မှာခြေထုတ်ကောင်းတဲ့ပန်းပွင့်လေးပါ။အဲ့တော့ EV ကတော့ plus minus 0မှာထားပြီးတော့ရိုက်ထားပါတယ်။ Okay ကျွန်တော်ဆိုလို့ရှိရင်တော့ဘယ်လိုပုံစံနဲ့မိမိရိုက်တဲ့ subject ကိုကြည့်တတ်မြင်တတ်လာအောင်အလေးချင်းလောက်ရမလဲဆိုတာနားလေတော့ပေါက်ပြီလို့မြင်နေပါလေဒီညမှာတည်ထားမှာက lighting ကိုလည်းကြည့်တတ်ဖို့အင်မတာမှလိုပါလေ lighting ကိုဘယ်လိုပုံစံနဲ့ဘယ်လိုကြည့်မလဲဆိုတာနဲ့ပတ်သက်ပြီးတော့တင်ပင်တင်ကန်းစာတစ်ခုနေနဲ့တည်တတ်ထပ်ပြီးတော့မျက်ဝေတော့ပါပါအရေးကြီးတာကမိမိရဲ့ကင်မရာရဲ့ position ဘယ် position မှာထားမလဲဘယ် shoot down မှာထားမလဲအင်္ဂေအနေနဲ့စာပြေအရာတွေကိုလည်းတည်ထားပြီးတော့ရိုက်တော့ဖို့လိုအပ်ပါတယ်